ลูซูราอนุญาตหลูเรลูซูราอนุญาตหลูเรญาณเนวีไม่ไม่ชื่อยงาไม่ผิดปูกั่วลูซูราอนุญาตหลูเรอนุญาตอ่ะตองยักก็ซาบีอเมียนลาเรญาณเนวีโจเปนเลรีซีตวาจาซูอนุญาตฮาตองยักก็ซาบีอเมียนลาเรกงไตกะเนบวาโอยอเจผิดเปซักกาก็ปีทะชินนี่เนวันซาชาบีกะบยาเสียอาผิดตีโลเรงาเมกซีเลอนุญาตโลอาเคเมเจอรี่เนโจเตมิมเตะหมောင်แม้แม้กันเตียาลั้นมาจีบอมามะเอจีลีเลอนุญาตโลอั่นนี่บีบอลูไรลูไรฮาปวนลิ้นยาดีโซ่หมยอยินนุ้ยทรึมู่โงงันลิ้นยินอะชินชินตีตูเปาะโซนีจาเยดาบิเมญาณินวีตะชินะบုတ်กูตีซูบ่อร่อบะดูมะตะรีเมียจาอูบออุบมางารุเยอาซานีรีเนตรุซะรีเกยาเดบวาเมียจองบอพอดีซ้อมอ่ะลิลูเดียวด้วยม้อกฉะดาจองကိုตั้วပြီးตริยะစီနိုင်ရင် तू မျော်လင်းခဲ့မိမတယောက်ရဲ့အချက်အတွက် तू ပေးဆက်နိုင်တဲ့အကောင်းဆုံးအရာဟာဒါပဲလားလို့တွေးမိတဲ့လူတယောက်ဖို့ပေါ့ဘဝကိုတချင်းလုံးလုံးပြီးဆိုရင်လည်းလူတယောက်ရဲ့အဖို့မှလည်းဒီလိုလွန်ခဲ့တဲ့စောင်းကြရရဲ့အေးခဲမှုတွေမှာအနှွေးတဲ့ဟာလုံပါပေါ့ဆာလမွန်ဘီရင်ကြီးလည်းအနှွေးတဲ့လိုအပ်ခဲ့မယ်ဆိုဂရီတီလည်းအနှွေးတဲ့လိုအပ်ခဲ့မယ်။ပါစတာညက်လည်းအနှွေးတဲ့လိုအပ်ခဲ့မယ်။တခါတော့ချမ်းပြီးတော့တုံရှာလုံးလို့ဩဟုတ်လားစီထွက်ပြေးသွားတဲ့လူတယောက်ရဲ့ပုံမြင်လိုပေါ့ကွယ်။ဟေ့ကလေးလေးတွေမင်းတို့အဖို့မှလည်းအနှွေးတဲ့ဟာလိုမှာပဲပေါ့ကွယ်။ညနေဝီအနာဂတ်ဆိုတာမရေရာတဲ့ကံတမာတစ်ခုမှပျော်ရွှင်မှုအသစ်တွေရှိကောင်းရှိနေမယ်။တောကပြာဝရတွေနဲ့ဒုက္ခတရားတွေရှိကောင်းရှိနေမယ်။ဘာပဲဖြစ်ဖြစ်တဘာဝတရားကိုထာဝရဖရားလိုငါယုံကြည်ခဲ့ပေါ့။ရိုးရိုးရှင်းရှင်းအသက်ရှင်နေထိုင်ခြင်းအပေါ်မှာမျက်နှာတွေ့တာတက်တဲ့ငါရဲ့ဟော်ရီအင်္ဂလီထဲမှာအနှွေးတဟာလိုအပ်တာပေါ့။ချမ်းလိုက်တာတုံလို့ကွယ်။မင်းရောက်လာတဲ့ငါအဖို့မှာဝမ်းလဲဝမ်းသာပီတီလဲဖြစ်ကျေးဇူးလဲတင်ဂုံလဲဂုံယူအားတက်ပြီးတော့လဲငိုကြွေးမိရဲ့။ညာနေဝေမင်းမရှိရင်မဖြစ်တော့ဘူးကွလူဆိုတာအနှွေးတက်လို့ရယ်စောင်းဆိုနေမဲ့အနာကရဲ့နေတဲ့နေမှာဒုနှလုံးသားကိုတုံခါစေတဲ့ဒုမျော်လင်းချက်တွေနဲ့အဆုံးစွန်ဖြစ်တဲ့ဒုဘဝရဲ့လင်းအောင်ဖြစ်တဲ့ဒုရဲ့အိမ်မက်တွေတဲ့အမြဲဝင်ရောက်ပုန်းခိုနေတဲ့ဒုအသွေးသားတွေနဲ့တိဆောက်ထားတဲ့ဒုရင်သွေးသမီးကလေးဆိုပါတော့ကွဒါပေမဲ့ညာနေဝေမာချီကွဲရပေါ့အေးတဲ့ကြောင့်ဒုနှစ်ယောက်ချမ်းပြီးတုံပြားတစိမ့်စိမ့်နာကျင်ကြိုက်ခဲသွေးကြောတဲ့အစိတ်တက်ခဲရပြီ။ဟိုးမြောက်ဖက်တောင်ကုန်းနေစီကအေးဆက်လာတဲ့အေးတဲ့တွေကြောင့်ဒုမျောလင်းချက်တွေပြက်စီးရပြီ။ဒုနှလုံးသားတွေခြေကွဲရပြီ။ဒုရဲ့အလင်းအောင်တွေအမောင်ဖုံးရပြီ။ဒုအသွေးသားတွေအပြားတက်ရပြီ။ချမ်းလေချမ်းရက်လေရက်ဆက်ကျင်နာခြင်းလဲကင်းပြီ။ကောက်ချစ်ဆင်းလဲတဲ့ဟော်ဒီအေးခဲမှုတွေဟာရောက်ဖက်တောင်ကုန်းတွေစီကနေပြီးတွေ့ရွေ့ဒိုးဝေးလာခဲ့ပေါ့အာနာရဲ့ပိုးချမြေထဲပင်လဲတဝိုက်ကနေပြီးဥယောဝတိုက်စီတွေ့ရွေ့ဒိုးဝေးလာလိုမျိုးပေါ့အသက်အရွယ်လေးကြီးတွေ့ကြုံလဲများပြီးဝေပန်ပိုင်းချတက်တဲ့ရှေ့မီနောက်မီအဖိုးကြီးတယောက်ကတော့သူနဲ့တွေ့တဲ့လူတိုင်းကိုဟော့တလို့ရှင်းပြနေတဲ့ကြားတဲ့ရခိုက်ခိုက်တုံချမ်းနဲ့ဒီလိုစောင်းကြရရလူတွေရဲ့ကိုကျင်တရားကိုလာလာပြီးဖျက်ဆီးတတ်ကြတယ်ပြောင်းလဲတဲ့အိမ်မက်တွေနဲ့အနာကဲစိတ်ကူးရုပ်ပုံတွေကိုလည်းရဲရဲဆက်ဆက်စုပ်ဖြဲပြတတ်ကြတဲ့ဝတ်ကျင်းတဲ့အချက်ဖတွေလိုလူတွေကိုအညောင်းမိစေပြီးတော့ပျော်ရွှင်မှုတွေစိတ်သွုံးသွားအောင်လဲတုံအောင်ထားတတ်ကြတဲ့ဘာတန္တရမထူတဲ့နိုင်ငံရချားကကဗျာကူကြီးတစုကတော့ဖျားရှိကိုကြောင့်ကခေါင်းလောင်းတန်ကြီးတွေရဲ့အတန်တာတာကိုတော့နားချအောင်ကြိုက်ခဲတတ်ကြပါတဲ့လေညာနေဝေမင်းနဲ့ကပင်လေတွေကိုဖျက်ကဘာပပီးအနှွေးတက်ရှာမင်းငါချမ်းလုံးလို့တုံခါနေပေါ့ကွယ်ငါတဘွားလုံးဟာခြေခွဲခြင်းလဲခြေခွဲရပါစေဒုဘွားရဲ့အလင်းအောင်ဖြစ်တဲ့ဒုမျောလင်းချက်တွေရဲ့အဆုံးစွန်ဖြစ်တဲ့မင်းရဲ့ရင်ထဲကသမီးလေးဒုရဲ့ရင်သွေးသမီးလေးသာညာနေဝေအခုတော့ငါခြေခွဲရပြီခြေခွဲရပါပြီမင်းရဲ့နေကတရေသာချမ်းလုံးလို့တုံပြီးဖျားနေပေါ့လူဆိုတာအနှွေးတက်လို့တယ်